မင်္ဂလာပါစာရေးဆရာနွေတမန်ရဲ့အပူးနဲ့အခွအမိရှိတဲ့ဂန္ဒီယဟာတဝိတုလေးကိုတင်ဆက်မှာဖြစ်ပါတယ်။နွေတမန်ဟာစာရေးဆရာဆောင်းလူလင်ရဲ့ကလောင်အမိခွဲဖြစ်ပါတယ်။နွေတမန်ရဲ့အပူးနဲ့အခွဝိတုကို2010ပြည့်နှစ်မလာတို့တဲရဲရင်ဖိုမဂ္ဂဇင်းမှာဖော်ပြခဲ့ပါတယ်။အပူးနဲ့အခွအတန်တွဲဝိတုကိုကျွန်တော်စာရေးဆရာဆောင်းလူလင်ကတင်ဆက်မှာဖြစ်ပါတယ်နားဆင်ကြည့်ကြပါခင်ဗျာနွေတမန်အပူးနဲ့အခွမယင်ကြီးရဲ့အတူပါရက်လယ်နေမှာအိမ်ကြီးချင်းအပြိုကြီးမတ်တင်မွေးကိုမယင်ကြီးရဲ့ဝိညာဉ်ကဝင်ပူးပါတယ်ဘုံကြီးတွေစွန်းစားပြီးပြန်ကြွသွားမှာတေသူမယင်ကြီးကဝင်ပူးခြင်းဖြစ်ပါတယ်အတူပါရက်လယ်ကကျွေးတဲ့မဝင်းကားကိုစားနေတော့မှာမတ်တီမိုးရေကိုကတစက်ဆက်တုံးလာပါလေဟဲ့ဟဲ့ဘာဖြစ်တာလဲတီမိုးရေတီမိုးရေတဝိုင်းနေစားနေတဲ့မိမာကြီးကမတ်တီမိုးရေကိုထိရင်မေးလိုက်ပါတယ်မတ်တီမိုးရေကတစက်ဆက်တုံးပြီးမျက်ဖြူကြီးလန်ရင်းကပြောပါတယ်ကိုငိမ့်မောင်ကိုခေါ်ပေးကိုငိမ့်မောင်ကိုခေါ်ပေးကိုငိမ့်မောင်ဆိုတာတေသူမယင်ကြီးရဲ့ခင်မုန်းဖြစ်ပါတယ်မတ်တီမိုးရေထူကြတဲ့အမူအရာကြောင့်လူတွေသူတို့စပွဲနာကိုရောက်လာပါတယ်။ကိုငိမ့်မောင်ကိုခေါ်ပေးကိုငိမ့်မောင်ကိုခေါ်ပေးမတ်တင်မွေးကတုံနေရင်ကနေထိုစကားကိုပဲထပ်ပြောပါတယ်။ဘယ်သူမှခေါ်ပေးစရာတောင်မလိုပါဘူး။အိမ်ချင်းချင်းလေးအတွင်မှာအဖြစ်အပျက်ကိုမြင်နေရတဲ့အတွက်ကိုငိမ့်မောင်ရောက်လာပါတယ်။ကိုငိမ့်မောင်အနားရောက်လာတာနဲ့မတ်တင်မွေးကကိုငိမ့်မောင်ကိုကြည့်ပြီးတော့ပြောပါတော့တယ်။ကိုငိမ့်မောင်ကိုငိမ့်မောင်ကျမရှင့်ကိုတောင်းပန်ပါတယ်ကိုငိမ့်မောင်ရဲ့ဟင်မယင်ကြီးမယင်ကြီးလားဟုတ်လားကိုငိမ့်မောင်ကမေးလိုက်ပါတယ်ဟဲ့နင်ဘသူတုံးနင့်ကိုမယင်ကြီးလားတဲ့မေးနေတယ်ဟုတ်ရင်ဟုတ်တယ်ပြောအတွေ့အကြုံရှိဟန်တူတဲ့မိမကြီးတယောက်ကမတ်တင်မွေးကိုပြောလိုက်ပါတယ်ဟုတ်ဟုတ်ပါတယ်ကျမမယင်ကြီးပါကိုငိမ့်မောင်ကိုတောင်းပန်ခြင်းလို့အိုးမင်းကိုတောင်းပန်ခြင်းလို့တဲ့မောင်ငိမ့်မောင်မယင်ကြီးမင်းဘာပြောခြင်းလို့လဲပြောပါကိုငိမ့်မောင်ရဲ့ကျမရှင်ကိုအနိုင်ကျင့်ခဲ့တာရှင်ပေါ်မှာမောက်မှာမယိမ့်ခဲ့တာဒီအတွက်အခုခံနေရပါပြီရှင်မယင်ကြီးဝိညာဉ်ဝင်ပူးနေတဲ့မတ်တင်မွေးကပြောရင်ငိုလိုက်ပါတယ်မယင်ကြီးရဲ့ကျမလေးကျမဘဝကူးမကောင်းဘူးရှင်ကျမပိတ်တာဘဝရောက်နေတယ်ဟင်ဟဲကိုငိမ့်မောင်ကျမလေးရှင်ကိုနိုင်စားခဲ့မောက်မာခဲ့တာဒီအတွက်အခုခံနေရပြီရှင်တရေတစေဘဝမှာကျမအတွက်နေစရာမရှိဘူးဘဝတူပိတ်တာတွေကကျမကိုလင်းကိုအနိုင်ကျင့်တဲ့မိမမို့လို့တဲ့နေစရာမပေးကြဘူးအဖက်မလုပ်ကြဘူးရှင်မယင်ကြီးဝင်ပူးနေတဲ့မတ်တင်မွေးကပြောရင်ငိုချလိုက်ပါတယ်မယင်ကြီးဖြစ်မှဖြစ်ရလေမယင်ကြီးရဲ့ကိုငိမ့်မောင်ကမတ်တင်မွေးတဆင့်ပြန်ပြောပြတဲ့မယင်ကြီးရဲ့အဖြစ်ကိုသိရပြီးစိတ်မကောင်းဖြစ်နေပါတယ်မယင်ကြီးရဲ့သမီးလည်းအပြေးလေးရောက်လာပြီးမတ်တင်မွေးပြောတာတွေကိုနားထောင်နေပါတယ်။သမီးဖြစ်သူဆန်းဆန်းစင်ဟာအမေအဖြစ်ကိုသိရလို့ငိုနေရှာပါတယ်။ကိုငိမ့်မောင်သူဘာဖြစ်ချင်တယ်လဲမေးလေသူ့ကိုကြွအောင်လွတ်အောင်ဘာလုပ်ပေးရမလဲမေးဘေးကမိမကြီးတယောက်ကသတိပေးလိုက်ပါတယ်။ကိုငိမ့်မောင်ရဲ့ကျမကိုခွင့်လွတ်ပါကျမရှင့်ပေါ်နိုင်စားခဲ့တာတွေကိုပွေးမယူပါနဲ့ရှင်ကျမနှောင့်ထားရပါပြီကျမတောင်းပန်ပါတယ်ပိတ်တာဘဝမှာကျမမှာနေစရာလည်းမရှိစားစရာလည်းမရှိအဲ့ဒါလင်းကိုစော်ကားခဲ့ပြီလို့ကျမခံနေရတာရှင်မယင်ကြီးမယင်ကြီးငါမင်းအတွက်ဘာလုပ်ပေးရမလဲကိုငိမ့်မောင်မေးတာကိုမယင်ကြီးဝင်ပူးနေတဲ့မတ်တင်မွေးကမဖြေပါဘူးငိုမြဲဆက်ငိုနေပါတယ်မယင်ကြီးမယင်ကြီးအမေကျမဆန်းဆန်းစင်လေအမေဘာဖြစ်ချင်တယ်လဲပြောပါ
မတ်တင်မွေးရမေးနေတာတွေကိုမဖြေဘဲအားရအောင်ငိုပြီးနောက်ဝါကနေတန်းလိုက်ပါတယ်အဲ့ဒီနောက်ကျန်းမြင်ပေါ်ပြစ်လဲသွားပါတော့တယ်မတ်တင်မွေးကိုဝိုင်းပြီးနှာနှက်ကြသတိပြန်လဲအောင်ပြုစုကြပါတယ်မတ်တင်မွေးငောက်ကနေထထိုင်ပြီးမျက်လုံးအပြူသားနဲ့ဝိုင်းနေတဲ့လူတွေကိုကြည့်ရင်းကတန်တော်မေးလိုက်ပါတယ်ဟင်ကျမဘာဖြစ်တာလဲဘာဖြစ်လို့လဲတင်မွေးညီို့မရင်ကြည်ဝင်ပူးတာရှင်မတ်တင်မွေးထိတ်လန့်တကြားဖြစ်သွားပါတယ်တနာစရာအေးရဲ့သူခမယာပိတ်တာဘဝရောက်နေတယ်တဲ့နေစရာစားစရာလည်းမရှိဘူးတဲ့အေးဘေးရမိမကြီးကမရင်ကြည်ဝင်ပူးစဉ်မှာပြောခဲ့တဲ့စကားတွေကိုမတ်တင်မွေးကိုပြန်ပြောပြနေပါတယ်အိုးဖြစ်မှဖြစ်ရလीမမတ်ကြီးရဲ့မတ်တီမွေးကအင်ဂျင်ကပ်ရဲ့နေခဲ့တဲ့မယင်ကြီးအကြောင်းကိုကြားလိုက်ရလို့စုတ်တက်တက်ဖြစ်နေပါတယ်။မယင်ကြီးသမီးစန်းစန်းစင်ကလည်းငိုရင်းကနေပြောပါတယ်။အမေကိုကျွတ်လို့အောင်ဘယ်လိုလုပ်ရမလဲမေးတာတောင်အမေကဖြေသွား ਊ ။အမေရဲ့နောက်တစ်ခေါက်လောက်ဝင်ပူးပြီးပြောပါအောင်အမေရဲ့။ဟဲ့ကောင်မလေးမပြောကောင်းမဆိုကောင်းဒါမျိုးကမတန်းတာကောင်းဘူးဟဲ့။သူ့အတွက်ကုသိုလ်ကောင်းမှုလုပ်ရမှာပေါ့ဧ။ပြိုကြီးမတ်တင်မွေးကိုမယင်ကြီးဝင်ပူးတဲ့သတင်းကအရက်ထဲမှာပြန့်နှံ့သွားပါတယ်။မတ်တင်မွေးကိုဝင်ပူးရင်ပြောသွားတဲ့စကားတွေကိုအမှန်လို့ယုံကြည်ကြပါတယ်။ဘာဖြစ်လို့လဲဆိုတော့မယင်ကြီးမသေးခင်ကကိုကြီးမောင်ကိုနိုင်လိုမင်းထက်ပြုတ်မှုပြောဆိုခဲ့တာတွေကိုတရက်လုံးကသိထားကြပြီးဖြစ်လို့ပါပဲ။ကြည့်ကြစမ်းယောက်ျားကိုနိုင်ခြင်းနဲ့မိန်းမတွေတရေတစီဘဝရောက်တာတောင်နာနာဘာဝအချင်းချင်းကချိုးနှိမ်ဆက်ဆံကြတယ်တဲ့သတိထားစရာပဲနော်ယောက်ျားဆိုတာဖုံးနဲ့ကန်တယ်လေမပြစ်မှားကောင်းဘူးသားဟုတ်သခင်လင်းဟုတ်ဖះလို့တောင်ဆိုရှိတယ်မဟုတ်လားလင်းသားကိုအနိုင်ကျင့်ခဲ့တော့သေတာတောင်ပိတ်တာဘဝရောက်ပါတယ်တန်ဝေကရစရာပါပဲနော်အမျိုးမျိုးပြောကြဆိုကြဝေဖန်ကြပါတယ်အပူခံရသူအပြိုကြီးမတ်တင်မွေးရတော့သူများပြန်ပြောမှသူ့ကိုဝင်ပူးစဉ်မှာမယင်ကြီးပြောပြသွားတဲ့စကားတွေကိုသိရပြီးအိမ်ချင်းကပ်ရဲ့နေခဲ့တဲ့မယင်ကြီးကိုတနာနေမိပါတယ်ဖြစ်မှဖြစ်ရလीမမတ်ကြီးရဲ့မယင်ကြီးလင်းကိုနိုင်စားခဲ့တာတွေကိုတော့အိမ်ချင်းကပ်ရဲ့မို့မတ်တင်မိုးရအတိဆုံးဖြစ်ပါတယ်ကိုငိမ့်မောင်အလုံးလုံးစင်ကလေးကလင်းပေါ်မှာအနိုင်ယူခဲ့တဲ့မယင်ကြီးကိုငိမ့်မောင်လည်းအလုတ်ကအငိမ့်စားယူလိုက်ရောပိုဆိုးလာခဲ့ပါတော့လေရှင့်ပင်စင်လာသာဘလောက်ရလို့လဲရှင့်တယောက်တည်းဆိုဘလို့သွားစားမလဲတောင်းစားနေရမယ်မှတ်ကျမရှာကျွေးနေလို့ထမင်းနဲ့မအောင်စားနေရတယ်မှတ်ပါကိုငိမ့်မောင်အငိမ့်စားယူလိုက်ပေမဲ့အသက်က50ပဲရှိပါသေးတယ်ကျမကြီးကိုအကြောင်းပြပြီးနှစ်ပြည့်ပင်စင်ယူလိုက်ခြင်းဖြစ်ပါတယ်ပင်စင်မယူခင်ကသူ့ရုံးမှာရုံးအုပ်ကြီးဖြစ်တဲ့အတွက်အထိုက်အလျောက်အမိန့်အာဏာရှိပါတယ်ပင်စင်စားပြေးမှမယင်ကြီးပြောဆိုသမျှကိုငုံခံနေရပါတော့တယ်ကိုငိမ့်မောင်ကငကိုကပဲလူအေးမို့မရားပြောသမျှကိုဘာမှပြန်မပြောချပါဘူးပြန်ပြောရင်လဲလူတကာကြားအောင်ထက်အော်မှာကိုရှက်တာမို့ပြောသမျှငုံခံနေလိုက်ခြင်းပဲဖြစ်ပါတယ်ကိုငိမ့်မောင်ကအေးအေးနေတော့မယင်ကြီးကပိုဆိုးလာပါတယ်မယင်ကြီးကစည်းထဲမှာငွေရိုးပေးစားတာမို့လက်ထဲမှာငွေရွှင်ပါတယ်မော်မော်ကြွားကြွားနေနိုင်ပါတယ်ငွေရိုးမပေးရင်၎င်းငွေပြန်မဆက်လျင်၎င်းကျွေးယူထားတဲ့သူကိုနင်ဘဲငဆအော်ကြီးဟစ်ကျဲပြောဆိုရန်တွေးရမှာကိုလည်းဝင်မလေးပါဘူးမယင်ကြီးရဲ့မောက်မာမှုတွေကအိမ်အထိပါလာခြင်းပဲဖြစ်ပါတော့တယ်ကိုငိမ့်မောင်အလုံးလုံးနေစဉ်ကလေးက "तू ကငွေပိုရှာနိုင်သူမို့နေရာတကာမှာ तू ကသာဥဆောင်ခဲ့တာမို့"ကိုငိမ့်မောင်ပင်စင်ယူလိုက်တဲ့အချိန်မှာပိုဆိုးလာခဲ့ခြင်းပဲဖြစ်ပါတော့တယ်။ဟင်းကိုဘလို့ချက်ထားတာတော့ငရုတ်သီးတွေများလာကြည်လား။ရှင်ငရုတ်သီးဆက်ဆက်ကြိုက်တိုင်းလူတိုင်းကြိုက်တယ်ထင်မနေနဲ့။နောက်တစ်ခါငရုတ်သီးလျှော့ထက်။ယောက်ျားကြီးတံမဲ့ချက်ပြုတ်ကျွေးနေရပြီမဲ့ကိုငိမ့်မောင်မှာမျက်နှာသာမရခဲ့ပါဘူး။ကြည်စမ်းအိမ်ရှိမှာတည့်ရက်တွေရှုပ်ပွားနေတာပဲ။ရှင်တနေ့လုံးမလုပ်နေသလဲကိုငိမ့်မောင်။ကိုရဆိုင်သွားပြီးကြားထုတ်နေတာပဲမဟုတ်လားကို့အိမ်တန့်ရှင်ရေးလေးများလဲခယူးစိုက်စမ်းပါအောင်တော့
จะมามาพี่ชายาผู้ยาราเนี่ยหม้อตีร่อเมอิงเปลี่ยนยกดอเลยอม้อไม่ปีหยาวตะกระเดยยายยวายีมาแลตูเบ้อู้ส่องขึ้นมาเด้ซ้องเผ็ดขึ้นมาเด้ศีลบ้ามาน้าไม่เลยบ่าวศีลบ้าตีหลุเลยศีลไม่เปล่าได้ไม่สู้ได้บ่าวจม้าเนี่ยมาผิดแม้กิสาบาไอ้นี่สกาฤดูมัดตีนมวยเนี่ยตะกว่าไอ้นี้จีน3 4ไอ้งาจ้าหนีจาဖြစ်ပါတော့တယ်ကိုငိမ့်မောင်နဲ့မယင်ကြီးမှာစန်းစန်းစင်ဆိုတဲ့တမီးလေးတယောက်ရှိပါတယ်မနစ်ကစန်းစန်းစင်အိမ်တောင်ကြာသွားပါတယ်ရက်ွက်တဲကဗရင်ဘူပန်ရှင်သားဗရင်အလုတ်သမားလေးနဲ့လိုက်ပြေးခဲ့ခြင်းဖြစ်ပါတယ်စန်းစန်းစင်မရှိတော့ကိုငိမ့်မောင်တယောက်ထဲမယင်ကြီးပြောသည်မျှကြိတ်ခံနေရပါတော့တယ်ခုတော့မယင်ကြီးတေးရှာပြီတေးပုံကလည်းဈေးကနေစပိန်လေးနဲ့ပြန်လာအလေတန်းကြောင်းထိတ်နာအရောက်မူးတယ်ဆိုပြီးစပိန်ဘော်ကစင်းတစ်ပင်တပင်အောက်မှာနားနေရင်ကတေဆုံးခဲ့ခြင်းဖြစ်ပါတယ်ဆရာဝန်ကတွေးတိုးရှိနေတဲ့မယင်ကြီးဟာတွေးတိုးနေတော့နေပူပူထဲမှာစပိန်စီပြန်လာပြီးအပြင်းထန်တွေးတိုးလို့တေဆုံးခဲ့ရခြင်းဖြစ်တယ်လို့မှတ်ချက်ပေးပါတယ်မယင်ကြီးတေးပြီးဆိုတော့တရက်ွယ်လုံးကကိုငိမ့်မောင်တော့မယင်ကြီးဝက်ကကျွတ်ပြီးလို့ပြောကြပါတယ်ကိုငိမ့်မောင်ကိုယ်တိုင်လည်းမယင်ကြီးဆုံးသွားမှလွတ်လပ်တယ်လို့ခံစားခဲ့ရပါတယ်လင်းကိုအနိုင်ကျင့်တဲ့မိမတေရာတောင်အသေးဆုံးနဲ့တေးရတယ်လို့ပြောတဲ့လူမျိုးလည်းရှိပါသေးတယ်ရက်လယ်နေ့မှာမတ်တီမွေးကိုပူပြောမှလူတွေမယင်ကြီးအဖြစ်ကိုစုတ်တိုက်ကြပါတယ်တနာမိကြပါတယ်လင်းကိုနိုင်ခဲ့တဲ့မိမတယောက်တေးပြီးမှခံစားရတဲ့အဖြစ်ကိုနမူနာအဖြစ်ပြောဆိုဝေဖန်နေကြပါတော့တယ်အင်းရှိပက်လက်ကလေးတိုင်းမှာကိုငိမ့်မောင်ပရိစိတ်နေတော့မတ်တင်မွေအိမ်ထဲကိုဝင်လာပါတယ်ဟင်မတ်တင်မွေကိုငိမ့်မောင်ကပကံလေးကင်ရင်အိမ်ထဲဝင်လာတဲ့မတ်တင်မွေကိုမြင်တော့အံ့ဩသွားပါတယ်ဈေးထဲမှာပစွန်ချင်းလေးတွေတွေ့လို့ဝဲလာတာလေအကုငိမ့်မောင်ကြိုက်ငရုတ်တီးဆက်ဆက်နဲ့ကြော်ထားတာလေစားရအောင်လာပို့တာပါကိုငိမ့်မောင်အော်ဒုက္ခရှာလို့မတ်တင်မွေရဲ့မတ်တင်မွေကကျုံငရုတ်ဒီဆက်ဆက်ကြိမ်မှန်းဘလို့တိတာလဲ။အိုးဟိုတခါအကုန်ငိမ့်မောင်ချက်တဲ့ဟင်းကိုအဆက်များတယ်ဆိုပြီးမမက်ကြီးစူးနေတာကိုကြားမိလို့ပါ။ဟင်းကိုငိမ့်မောင်မျက်နှာပြက်သွားပါတယ်။အော်မမက်ကြီးမမက်ကြီးဘဝချားမှနှုံထားရနေရှာတယ်နော်။အသက်ရှင်တော့ကတော့အကုန်ငိမ့်မောင်ကိုနိုင်လိုက်တာ။မမက်ကြီးမမက်ကြီးဖြစ်မှဖြစ်ရလीမမက်ကြီးရဲ့။ဒါတွေပြောမနေပါနဲ့တော့မတ်တင်မွေးရဲ့သူ့အကြောင်းတွေးမိရင်ကျုပ်လည်းစိတ်မကောင်းလွန်းလို့ပါပေးပေးပကံပေးကိုငိမ့်မောင်ကပြောရင်းကနေပရီးလေးကိုလက်ကဝတ်မှပတ်လိုက်ပြီးပက်လက်ကလထိုင်ပေါ်ကထားဖို့ပြင်ပါတယ်အိုးအိုးပရီးစိတ်နေတာမဟုတ်လားစိတ်ပါအကိုငိမ့်မောင်စိတ်ပါအမွေးပါတာအမွေးဝင်ထားလိုက်ပါမယ်မတ်တင်မွေးကပြောပြောဆိုဆိုနောက်ဖေးကန်းနဲ့ဝင်သွားပါတယ်ကိုငိမ့်မောင်ကမတ်တင်မွေးပြောသလိုပရီးကိုဆက်မစိတ်ဖြစ်ပဲမတ်တင်မွေးရဲ့နောက်ကျောကိုငေးကြည့်ရင်ကြံခဲ့ပါတယ်မတ်တင်မွေးကမိဘကန်းတဲ့အရောက်မှာဟင်းကိုပကန်းအလွတ်ထဲလဲထည့်ပေးလိုက်ပါတယ်မိဘရဲ့မျက်လုံးဝေ့ကြည့်လိုက်တော့ချက်ပြီးသားထမင်းအိုးကအဖုံးတဝက်ပွင့်နေပါတယ်ငှဲ့ထားတဲ့ထမင်းရည်တွေကိုမတွန်ရသေးပါဘူးတစ်ခွက်သေးတော့ဟင်းဖြစ်ကြော်ထားတဲ့ကြဲ့ဥကြော်ကလည်းဒဲအိုးထဲမှာဒီအတိုင်းပါပဲအဖုံးလည်းဖုံးမထားပါဘူးအော်အကူငိမ့်မောင်လဲဖြစ်တယ်လို့စားနေရရှာတာပါလားမတ်တင်မွေးရထမင်းနေကိုလဲထမင်းအုပ်ထဲထဲကျဲဥကျော်ကိုလဲပကံတလုံးနဲ့ထဲ့ပြီးကြောင်းအိမ်နဲ့အတွင်းပေးထားလိုက်ပါတယ်ထမင်းအိုးနဲ့ဒဲအိုးကိုလဲတဘာတဲ့စေးပေးခဲ့ပါတယ်မိဘကန်းနဲ့ဝင်သွားပြီးတော်တော်နဲ့ပြန်ထွက်မလာတဲ့မတ်တင်မွေးအတန်းတွေကိုကိုငိမ့်မောင်ကပရိဆက်မစိတ်သေးပဲအင်ရှေကန်းကနေနားထောင်နေပါတယ်မတ်တင်မွေးအိုးခွဲပကံဒီစေးကြောနေတဲ့အတန်ကိုကြားနေရပါတယ်။အဲ့ဒီတော့မှစန်းစန်းစင်ရောက်လာပါတယ်။စန်းစန်းစင်ကလည်းအဖေအတွက်ဟင်းလာပို့ပေးခြင်းဖြစ်ပါတယ်။သူ့အမေဆုံးပြီးကလေးကမနေ့စာအတွက်ရောညစာအတွက်ပါစန်းစန်းစင်ကဟင်းလာလာပို့ပေးတတ်ပါတယ်။စန်းစန်းစင်မိဘကန်းနဲ့ဝင်သွားမှမတ်တင်မွေးကိုတွေ့လိုက်တော့အံ့ဩသွားပါတယ်။ဟဲ့စန်းစန်းစင်ညီအဖေအတွက်ဟင်းလာပို့တာလားဟင်းကိုပကံနဲ့လဲလိုက်လေပကံအန်တီမွေးကိုပေးအန်တီမွေးတခါတည်းစေးလိုက်မယ်အန်တီမွေးလဲညီအဖေအတွက်ပဇွန်ချင်းကြော်လေးလာပို့ပေးတာလေ
နေပါစီအန်တီမွေးကျမကကျမဆေးပါမယ်ဒီအိုးတွေခွက်တွေကလည်းကျမလာမဆေးဖို့အဖေကထားထားတာပါအာနာစရာကြီးအန်တီမွေးရဲ့မဟုတ်တာအေးအိမ်နီးချင်းနေပဲငါကညီအဖေဖြစ်တယ်လို့စားနေရတာကိုတနာလို့ပါပျော်ပြီးမတ်တင်မွေးရမိဖို့တည်းကထွက်သွားပါတယ်ကိုငိမ့်မောင်ကိုနှုတ်ဆက်ပြီးပြန်သွားပါတော့တယ်နောက်နေ့ဒီမှာလဲမတ်တင်မွေးရောက်လာပြီးဟင်းတမျိုးမဟုတ်တမျိုးလာလာပုတ်ပေးပါတယ်မိဘကန်းကိုတန့်ရှင်းရေးလုပ်ပေးပါတယ်အင်းရှိကန်းကိုလှဲကျင်းပေးပါတယ်တခါတရံဆန်းဆန်းစင်နဲ့စုံပါတယ်ဆန်းဆန်းစင်ကမတ်တင်မွေးအိမ်ထဲလာနေတာကိုမကြိုက်ပါဘူးတစ်ဖက်အိမ်ကဒေါ်တန်းရင်ကိုပြော့ပြပြီးရင်ဖွင့်ပါတယ်ဒေါ်တန်းရင်ဆိုတာမရင်ကြီးမတ်တင်မွေးကိုဝင်ပူးတော့ကဘေးကနေထိမ့်ပေးတဲ့မိမကြီးဖြစ်ပါတယ်တူလာလာနေတာမကြိုက်ရင်လေညီတို့လေမယားဒီအိမ်ကြောင်းလာနေလိုက်ပေါ့ဆန်းစင်ရဲ့အဖေကိုလည်းပြုစုရတာပေါ့ညီအဖေမလဲတယောက်တည်းဆိုတော့တနာပါတယ်ညီယောက်ျားအလုပ်သွားရတာလဲဘာဝေးလို့လဲဒီလိုနဲ့ဆန်းဆန်းစင်ဟာယောက်ျားမတွေကိုပြောပြပြီးအိမ်ပြောင်းနေဖို့စီစဉ်มาတော့တယ်ယောက်ျားမတွေကတူဦးတဲ့သောသားဖြစ်ပြီးဗရင်ဘိုးကိုဦးစီးခိုင်းနေရလို့သားဖြစ်သူကိုသူတို့နဲ့ခွဲမသွားစီခြင်းပါဘူးဒါပေမဲ့ဆန်းဆန်းစင်ရဲ့တင်ပြချက်ကလည်းအကြောင်းလုံလောက်နေတာမို့ခွင့်မပြုခြင်းပဲခွင့်ပြုလိုက်ရပါတော့တယ်ဒီလိုနဲ့ဆန်းဆန်းစင်တို့လင်မယားအဖေ့အိမ်ကိုပြောင်းနေဖို့စီစဉ်ကြပါတယ်ချက်ချင်းတော့ဖြင့်မပြောင်းနိုင်သေးပါဘူးနေ့ရွှေညရွှေဟိုဟာစီစဉ်ဒီဟာစီစဉ်နဲ့ကြာနေပါတယ်ဒီကြားထဲမှာမတ်တင်မွေးရလဲနေ့စဉ်ဟင်းလာဖို့ချက်ပြုတ်ပေးအိမ်တန်ရှင်းရေးလုပ်ပေးနဲ့အဝင်အထွက်ရှိနေခဲ့ပါတယ်။ကိုငိမ့်မောင်လည်းအရင်လိုကွန်းရဆိုင်မှာကြားသွားမထိုးပြတော့ပါဘူး။ပရီးစိတ်တယ်လို့အကြောင်းပြပြီးပရီးကြီးကင်ရင်ကမတ်တင်မွေးဟိုကြီးငေးကြည့်နေမိတတ်ပါတယ်။ထိုတော်တွင်မှာပဲမတ်ရင်ကြည်ရဲ့ဝိညာဉ်ကမတ်တင်မွေးကိုနောက်တစ်ခါဝင်ပူးခဲ့ခြင်းဖြစ်ပါတော့တယ်။မတ်တင်မွေးတို့အိမ်ရှိမှာဗန္နာပင်ကြီးတစ်ပင်ရှိပါတယ်။အရွယ်များအုံအုံဆိုင်ဆိုင်ရှိပြီးအပင်အောက်မှာတစ်သားနဲ့ကွက်ပစ်ကလေးရိုက်ထားပါတယ်။ညနေဆိုရင်အဲ့ဒီကွက်ပစ်လေးပေါ်မှာလမ်းထဲကမိမတွေစုဝေးလာထိုင်ကြပြီးစကားပြောတတ်ကြပါတယ်။ညနေတိုင်းလူစုံတဲ့နေရာလေးတစ်ခုဖြစ်နေပါတယ်။တညနေထိုညနေဟာမတ်ရင်ကြီးတိတ်ဆုံးပြီး16ရက်မြောက်ညနေဖြစ်ပါတယ်။မတ်တင်မွေးဟာလမ်းထဲကမိမ၄ယောက်နဲ့ကွက်ပစ်ပေါ်ထိုင်စကားပြောနေပါတယ်။ထိုင်စကားပြောနေရင်ကမတ်တင်မွေးတစ်ချက်တန်းလိုက်ပြီးအသားတွေတဆတ်ဆတ်တုံးလာပါတယ်အနားမှာဒေါ်တန်းရင်လည်းရှိနေလို့ဒေါ်တန်းရင်ကချက်ချင်းသဘောပေါက်လိုက်ပါတယ်ဟောပူးပြန်ပြီပူးပြန်ပြီတင်မွေးကိုပူးပြန်ပြီတခြားမိမတွေလည်းအလန့်တကြားနဲ့ဘေးကိုရှဲကုန်ကြပါတယ်ဟဲ့ဟဲ့ဘာတူလဲအခုဝင်ပူးတာဘာတူလဲဟဲ့ပြောစမ်းဒေါ်တန်းရင်ကလူတက်ကြီးလှုပ်ပြီးမေးလိုက်ပါတယ်မယင်ကြီးမယင်ကြီးကျမမယင်ကြီးပါကိုကြီးမောင်ကိုခေါ်ပေးကိုကြီးမောင်ကိုခေါ်ပေးအခြေအနေကိုနားလည်လိုက်တဲ့မိမတယောက်ကကိုကြီးမောင်ကိုပြေးခေါ်ပါတယ်ကိုကြီးမောင်ချက်ချင်းရောက်လာပါတယ်မတ်တင်မွေးကကိုကြီးမောင်ကိုမြင်တာနဲ့ငိုပါတော့တယ်အမလေးကိုကြီးမောင်ရဲ့ကျမမှားပါပြီကျမရှိအပေါ်မှာနိုင်ငံသမားပိတ်တာဘဝမှာဒုက္ခခံနေရပါပြီကိုကြီးမောင်ရဲ့ဟင်မယင်ကြီးငါဘာလို့ပေးရမလဲပြောပါမယင်ကြီးကျမကလေအခုနေစရာလေးတနေရာတော့ရပါပြီမနစ်ကသေးသွားတယ်ဒေါ်ဘူးမကြီးကကျမသေးတဲ့တစ်ပင်ပေါ်မှာတရေဖြစ်နေလို့ကျမကိုတနာပြီးနေစရာပေးထားတယ်ကိုကြီးမောင်ကျမသေးခဲ့တဲ့တစ်ပင်ကြီးပေါ်မှာပဲကျမနေစရာရတယ်ဒါပေမဲ့ဘာဖြစ်တယ်လဲမယင်ကြီးငါဘာလို့ပေးရမလဲပြောပါကျမကြွချင်ပြီဒီဘဝကကြွချင်ပြီတရေတစီဘဝမှာစားရမယ်တောက်ရမယ်မနေချင်တော့ဘူးကျမကိုကြွအောင်လုပ်ပေးပါဘလို့လုပ်ရမလဲအောင်တော်မူဖះမှာရွှေတင်ကန်းဆယ်ဆိုင်ကပ်ပေးပါကိုငိမ့်မောင်ဒါဆိုကျမကြွမှာပါစိတ်ချစိတ်ချပါမယင်ကြီးငါလုပ်ပေးပါမယ်အမလေးသူတော်ကောင်းကြီးလူဘဝတုန်းကကျမစိုးခဲ့မိုက်ခဲ့တာတွေကိုခွင့်လွတ်ပါတော့ခွင့်လွတ်ပါဟာဟာအချင်းစေသွားလို့ထင်ပါတယ်မတ်တင်မွေးကိုဝင်ပူးနေတဲ့မတ်ရင်ကြီးကဝါးကနေတန်းလိုက်ရင်မတ်တင်မွေးကိုယ်ရေကထွက်သွားပါတော့တယ်တရေထွက်သွားတာနဲ့
မတ်တင်မွေးရကုတ်ပစ်ပေါ်လဲကြသွားပြီးမိမရတီဝိုင်းပြီးနာနှက်ယူမှဒရိလဲလာပါတော့တယ်။မတ်တင်မွေးရမျက်လုံးကြီးကလေကလေနဲ့ဘေးပတ်ဝန်းကျင်ကိုကြည့်ရင်းကျမဘာဖြစ်သွားတာလဲယင်ကျမဘာဖြစ်လို့လဲ။ညီကိုမယင်ကြည်ဝင်ပူးတာအေးဟင်ပူးပြန်ပြီလား။အိုးမတ်တင်မွေးရကြက်သီးမွေးညင်ထဟန်နဲ့ပြောလိုက်ပါတယ်။ဘာတွေပြောသွားလဲဟင်ဘာတွေပြောသွားလဲသူ့ကိုကြွအောင်လွတ်အောင်အောင်တော်မူဖះမှာရွှေတင်ငန်းကပ်ပေးပါတဲ့မှားသွားတယ်အိုးဖြစ်မှာဖြစ်ရလीမမတ်ကြီးရဲ့အကိုကြီးမမတ်ကြီးပြောသလိုရွှေတင်ငန်းကပ်ပေးလိုက်ပါအကိုကြီးရဲ့နော်အမွှေးမမတ်ကြီးကိုတန်ဟာလွန်းလို့ပါအကိုကြီးသူမှားသလိုလုတ်ပေးမှာပါမတ်တင်မွေးဂူညာပဲအောင်တော်မူဖះကိုတွားပြီးရွှေတင်ငန်းကပ်လိုက်ပါမယ်သူ့ကိုလည်းအမျှဝေလိုက်ပါမယ်။ကောင်းပါလေအကိုကြီးရဲ့။အော်မမတ်ကြီးမမတ်ကြီးလူဘဝတုန်းကစိုးသမျှဘဝချားမှနောင်တရနေရှာတယ်နော်။ဖြစ်မှဖြစ်ရလीမမတ်ကြီးရဲ့။ကိုငိမ့်မောင်ကအောင်တော်မူဖះကိုညာရင်းချင်းသွားပြီးရွှေတင်ငန်းကပ်ပေးပါတယ်။ပြုသမျှကုသူကိုလည်းမယင်ကြီးကိုရည်ရွယ်ပြီးအမျှပေးဝေလိုက်ပါတယ်။နောက်တနေ့မှမတ်တင်မွေးဟင်းလာပို့တော့ကိုငိမ့်မောင်ကထိုအကြောင်းကိုပြောပြလိုက်ပါတယ်။ကောင်းပါတယ်ကိုကြီးရဲ့မမတ်ကြီးမှားတယ်လို့အကိုကြီးကလှုပ်ပြီးတော့မမတ်ကြီးလည်းကျွတ်လွတ်သွားမှာပါ။အော်မမတ်ကြီးမမတ်ကြီးလူဘဝကလှုပ်ခဲ့တဲ့မားရီကိုပိတ်တာဘဝရောက်မှနှောင်တရနေရှာတယ်နော်။ဖြစ်မှာဖြစ်ရလीမမတ်ကြီးရဲ့အကိုကြီးလှုပ်ပြီးတဲ့ကုသိုလ်ကောင်းမှုတွေအကြောင်းမမတ်ကြီးပိတ်တာဘဝကလွတ်ပါစေရှင်။ဆန်းဆန်းစင်ကတပည့်ခါမှာသူတို့လင်မယားဒီအိမ်ကိုပြောင်းလာနိုင်မယ်ဆိုတဲ့အကြောင်းကိုမတ်တင်မွေအိမ်ကိုရောက်နေစဉ်မှာမတ်တင်မွေရှေ့မှာအဖေဖြစ်သူကိုပြောလိုက်ပါတယ်။အဲ့ဒီညနေမှာကိုငိမ့်မောင်ကတပည့်အိမ်ကမတ်တင်မွေကိုခဏလာပါဦးလို့လှမ်းခေါ်လိုက်ပါတယ်။မတ်တင်မွေရောက်လာတော့အကိုကြီးစိတ်ကူးတစ်ခုရှိလို့မတ်တင်မွေဘာများလဲကိုကြီးရဲ့အကိုကြီးရွှေတင်ငန်းကပ်ပေးလိုက်တာမယင်ကြီးကျွတ်သွားပြီလားဆိုတာသိကျင်လို့ပါသူပြောသလိုလုပ်ပြီးတော့ကျွတ်လွတ်သွားလောက်ပါပြီကိုကြီးရဲ့အကိုကြီးကတေးသေးချာချာသိကျင်တာကွယ်ဒါကြောင့်အကိုကြီးတစ်ခုစီစဉ်ထားတယ်မတ်တင်မွေးကိုကူညီတောင်းမလို့ရှင်ကိုကြီးဒီလိုလေမယင်ကြီးနေတယ်ဆိုတဲ့တစ်ပင်ကြီးနားကိုတွားကြည့်ကျင်တယ်ကြောက်စရာကြီးကိုကြီးရဲ့ကြောက်စရာမလိုပါဘူးကွယ်အကိုကြီးပါသားပဲရှင်အမွေးရလိုက်ခဲ့ရမှာလားမတ်တင်မွေးပါလိုက်ခဲ့မှာသူကျွတ်သွားပြီလားတစ်ပင်ပေါ်မှာပဲတရေတစေအနေနဲ့ရှိသေးလားဆိုတာသိရမှာပေါ့မတ်တင်မွေးဘလို့များလဲကိုကြီးရဲ့ဒီလိုလေမယင်ကြီးကမတ်တင်မွေးကိုဝင်ပူးတာနှစ်ခါရှိပြီမို့လားမတ်တင်မွေးနဲ့မယင်ကြီးနဲ့ကရင်းနှီးနေပြီအမလေးကိုကြီးကလည်းပြောလိုက်တာအကိုကြီးဆိုလိုတာမယင်ကြီးဝိညာဉ်ကမတ်တင်မိုးရေကိုယ်တဲကိုနှစ်ခါတောင်ဝင်ပူးပြီးပြီဆိုတော့မတ်တင်မိုးရေကိုတွေ့ရင်သူဝင်ပူးဖို့လွယ်တယ်လေဒါကြောင့်သူနေတယ်ဆိုတဲ့အပင်ကြီးနားကိုတွားကြည့်မယ်မတ်တင်မိုးရေလိုက်ခဲ့သူရှိသေးရင်မတ်တင်မိုးရေဝင်ပူးမှာပေါ့မပူးရင်သူကျွတ်လွတ်သွားလေလို့မှတ်ယူရမှာပေါ့ကျောက်စရာကြီးကိုကြီးရဲ့မမတ်ကြီးအမွေးကိုဝင်ပူးခဲ့တာတွေဟာအမွေးမသိပဲအမတ်မထင်ဝင်ပူးတာအခုလိုအပူးခံဖို့တမင်တက်တက်တရေရှိတဲ့နေရာကိုတွားရမယ်ဆိုတော့ကြက်သိန်းထစရာကြီးကြောက်ပါတယ်ကိုကြီးရဲ့မတ်တင်မွေးကကြက်သိန်းထဟန်နဲ့ပခုံးလေးကိုကြုံပြီးပြောပါတယ်အကိုကြီးပါသားပဲဘာကြောက်စရာရှိတယ်လဲအကိုကြီးကသူတကယ်ကျွတ်သွားမသွားသိကျင်လို့ပါအကိုကြီးကိုကူညီပါကွယ်မတ်တင်မွေးကူညီမှပဲဖြစ်မှာလေအိုးစင်းသားမနေပါနဲ့မတ်တင်မွေးရဝုံးမချုပ်ခင်အခုပဲသွားကြရအောင်မာဦးချက်ချင်းကြီးသွားမလို့လားဟုတ်တယ်စပိန်နဲ့သွားရင်မကြပါဘူးဦးအကိုကြီးနဲ့အတူတူစပိန်စီပြီးဒီလမ်းထဲကမထွက်ရဲပါဘူးသူများကဲ့ရဲ့စရာဖြစ်မှာပေါ့ဒါဖြင့်လဲရက်ွက်ထိတ်ကဘော်လုံးဝင်းကြီးနားအောက်နေလေအကိုကြီးစပိန်နဲ့လိုက်လာခဲ့မယ်အဲ့ဒီရောက်မှစပိန်ပေါ်တက်ပေါ့အိုးအကိုကြီးပူဇာလို့သာအမွှေးလိုက်ရမှာတရေရှိတဲ့နေရာသွားရမှာအမွှေးဖြင့်ခက်ကြောက်ကြောက်ပဲကိုကြီးရဲ့မတ်တင်မွေးကကိုငိမ့်မောင်ခိုင်းသလိုဘော်လုံးကွေးနားရက်ဆောင်နေပါတယ်
ကိုငိမ့်မောင်ရောက်လာတော့စပိန်နောက်ခုံမှာတက်ထိုင်ပြီးလိုက်လာပါတယ်။ကိုငိမ့်မောင်ကအလေတန်းကြောင်းဘေးကမယင်ကြီးအနားယူရင်းတည်ဆုံးခဲ့တဲ့တစ်ပင်ကြီးအောက်အထိစပိန်ကိုနင်းသွားပါတယ်။ဦးအကိုကြီးအပင်အောက်ရောက်တဲ့အထိတန်းလာတာပဲအချိန်ကြီးပါအောင်တော့အချိန်ကြီးကဘာမှမမြင်ရပဲမတင်မိုးရဲ့တရေတစည်းဆိုတာကိုကမြင်ရတာမှမဟုတ်တာသူတို့ကသာကိုကိုမြင်ရတာသူရှိသေးရင်မတင်မွေးကိုဝင်ပူးလိမ့်မပေါ့အပင်ကြီးအောင်မထူးထူးပြောပါကိုကြီးရဲ့အမွှေးကြောက်လွန်းလို့ပါတကယ်လဲပတ်ဝန်းကျင်ကတိတ်ဆိတ်နေပါတယ်ဈေးကြီးကိုရောက်ဖို့အလဲတန်းကြောင်းပေးရဖြတ်သွားရပါတယ်နေဝင်စားအချိန်မို့ဈေးရလည်းမရှိတော့ပါဘူးကြောင်းလည်းမရှိတော့ပါဘူးပတ်ဝန်းကျင်တစ်ခုလုံးလူသူပြက်လက်ပြီးတိတ်ဆိတ်နေပါတယ်တကယ်တော့ကိုငိမ့်မောင်ကလည်းသူ့မှာအကြံရှိလို့မတ်တင်မွေကိုဒီနေရာတိရောက်အောင်ခေါ်လာခဲ့ခြင်းဖြစ်ပါတယ်။ဘာလို့ကြောက်တာလဲအမွှေးရဲ့။မမတ်ကြီးကသူ့ဒီအပင်ပေါ်မှာနေတယ်လို့ပြောသွားတယ်ဆိုပြီးတော့တခြားတရေတွေလည်းရှိသေးတယ်ဆိုဒေါ်ဘူးမကြီးဟဲ့ဟာမတ်တင်မွေကစကားကိုစုံအောင်ဆက်မပြောနိုင်ပဲဝါးနေတန်းလိုက်ပါတယ်။ခန္ဓာကိုယ်ကတစက်ဆက်တုံးလာပါတယ်။မတ်တင်မွေတရေပူတာနှခါမြင်ထားဘူးသားမို့ကိုငိမ့်မောင်ကမယင်ကြီးဝင်ပူးပြီဆိုတာကိုသိလိုက်ပါတယ်မယင်ကြီးမယင်ကြီးလားမင်းလှုပ်ခိုင်းတဲ့အတိုင်းငါအောင်တော်မူဖះမှာရွှေတင်ငန်းကပ်ပြီးပြီမယင်ကြီးမင်းကိုလည်းအမြောက်ဝေလိုက်တယ်မင်းမသိရဘူးလားကျမသိပါတယ်ကိုငိမ့်မောင်ရှင်ပေးခဲ့တဲ့အမြောက်ကိုကျမရပါတယ်ကျမလည်းကျွတ်တော်မှာပါဆိုင်ရာပိုင်ရာတွေကကျမကိုဒီနေရာကထွက်ခွင့်ပေးလို့ကျမအခုပဲသွားတော့မလို့ပါ။ဩဩရှင်ရောက်လာတာဝမ်းသာလိုက်တာကျမအတွက်ကုသိုလ်ကောင်းမှုလုပ်ပေးတာရှင်ကိုကျေးဇူးတင်ပါတယ်။ကျမရှင်အပေါ်မှာစိုးခဲ့တာတွေကိုခွင့်လွတ်ပါနော်။ခွင့်လွတ်ပါတယ်မယင်ကြီးရဲ့။ရှင်ပြုတ်ပေးတဲ့ကုသိုလ်ကြောင့်ကျမကောင်းတဲ့ဘဝတစ်ခုကိုကူးရတော့မယ်။ကျမကိုသွားခွင့်ပြုပါတော့နော်။နေပါဦးခဏနေပါဦးမယင်ကြီးငါမင်းစီရခွင့်တောင်းစရာရှိလို့ဟင်းဘာများလဲမင်းမရှိတဲ့နောက်ငါမှနေရတိုင်ရတာဒုက္ခသိပ်များတဲ့မယင်ကြီးငါ့ကိုနောက်အိမ်အောင်ပြုတ်ဝင်ပေးပါဟင်းရှင်ဘယ်သူ့ကိုယူမလို့လဲတခြားမဟုတ်ပါဘူးမယင်ကြီးငါယူမယ်မိမကမင်းဝင်ပူးနေတဲ့ဟော်ရီမတ်တင်မွေးပဲအဲ့ဒီလိုလဲပြောလိုက်ရောတရေဝင်ပူးနေတဲ့မတ်တင်မွေးမျက်လုံးတွေကလက်သွားသလိုပါပဲတရေပူးနေရဲ့တန်းလန်းကကိုငိမ့်မောင်ကိုမော်ကြည့်လိုက်ပါသေးတယ်ဟင်မတ်တင်မွေးဟုတ်လားဟုတ်တယ်တို့အိမ်လေးကအပြိုကြီးမတ်တင်မွေးလေအခုလဲသူပဲငါ့ကိုလာပြီးကူညီလောက်ကင်ပေးနေလို့ငါတက်တက်တာတာနေရတာအဲ့ဒီတော့ငါ့ကိုမတ်တင်မွေးနဲ့အိမ်တော်ပြုတ်ဝင်ပေးပါမယင်ကြီးဩဒီလိုလားမတ်တင်မွေးနဲ့ဆိုရင်တော့ကျမသဘောတူပါတယ်ကိုကြီးမောင်ရယ်စိတ်လဲချတယ်မတ်တင်မွေးကတက်တက်လုံးဘိုင်းကောင်းကြောက်ပြီနေလာတဲ့မိမကောင်ကလေးတယောက်ပါဟုတ်တယ်ဟုတ်တယ်အိမ်မူကိစ္စလဲနိုင်နေနဲ့မိမလဲပီတာတယ်အပြိုစစ်စစ်ကလေးတယောက်လဲဖြစ်တယ်မတ်တင်မွေးနဲ့ဆိုရင်ရှင့်ကိုစိတ်ချပြီယူပါကိုကြီးမောင်ယူပါဝမ်းသာလိုက်တာမယင်ကြီးရယ်ကျမသွားတော့မယ်နော်ကျမရှင့်ကိုနှုတ်ဆက်ခဲ့ပါတယ်။ဝါ။တရေထွက်သွားမှမတ်တင်မွေးကတစ်ချက်တန်းလိုက်ရင်ခန္ဓာကိုယ်ကပျောက်ခွေသွားပါတယ်။ကိုငိမ့်မောင်ကမတ်တင်မွေးကိုကိုဖမ်းထိန်ထားလိုက်ရပါတယ်။မတ်တင်မွေးတကူလုံးကကိုငိမ့်မောင်ရင်ငွေထဲမှာမှီထားရက်သားဖြစ်နေပါတယ်။အမွေတရိယာရဲ့လားတရိယာရဲ့လားဟင်ကိုငိမ့်မောင်ကမတ်တင်မွေးမီးစီလေးကိုကင်လှုပ်ရင်းမေးလိုက်ပါတယ်အဲ့ဒီအခါမှာမတ်တင်မွေးကမျက်တောင်လေးကိုမှေ့စင်ထားရာကတဖြည်းဖြည်းဖြွင့်ကြည့်လိုက်ပါတယ်အိုးအကိုကြီး तू ဝင်ပူးသွားပြန်ပြီလားမမတ်ကြီးအမွေးကိုဝင်ပူးပြန်ပြီလားယင်ဟုတ်တယ်မွေးအိုးမတ်တင်မွေးကသူ့တကိုယ်လုံးကိုငိမ့်မောင်ရင်ဝင်တဲ့ရောက်နေတာကိုသိပြီးရှက်တဲ့ဟန်နဲ့ရုံထွက်လိုက်ပါတယ်မမတ်ကြီးအမွှေးကိုဝင်ပူးပြန်ပြီဒါမမတ်ကြီးမကျွတ်လွတ်သေးလို့ပေါ့နော်ကိုကြီးအဲ့ဒီလိုမဟုတ်ပါဘူးကွယ် तू ကျွတ်လွတ်ခွေရလို့အခုပဲဘဝကူးတော့မလို့တဲ့အကိုကြီးတို့အချိန်မီရောက်လာတော့ तू အကိုကြီးကိုနှုတ်ဆက်ခွင့်ရသွားတာပေါ့
ဟင်းဟုတ်လားကျွတ်လွတ်သွားပြီဆိုတော့ဝမ်းသာစရာပဲနော်အကိုကြီးသူကျွတ်လွတ်သွားလို့ဝမ်းသာစရာရင်ဘယ်ဟုတ်အောင်မလဲကွယ်မယင်ကြီးကိုအကိုကြီးကခွင့်တောင်းလိုက်တော့သူကအာရဝမ်းသာခွင့်ပြုသွားတယ်လीဘာဟုတ်လဲအကိုကြီးဗတ်တင်မွေးကနားမလဲဟန်နဲ့မေးလိုက်ပါတယ်အကိုကြီးကအကိုကြီးအမွှေးကိုအိမ်အောင်ပြုတ်ကိုမယင်ကြီးစီမှာခွင့်တောင်းလိုက်တာလीမယင်ကြီးကအမွှေးနဲ့ဆိုရင်သူစိတ်ချတယ်တဲ့သဘောတူတယ်တဲ့အဲ့လိုပြောသွားတယ်အမွှေးအိုးကိုကြီးအမွှေးနဲ့ကိုကြီးနဲ့ဘာဆိုင်လို့လဲဘာလို့အဲ့လိုခွင့်တောင်းလဲရတာလဲကိုကြီးရဲ့အကိုကြီးကအမွှေးကိုချစ်နေလို့ပေါ့ကွယ်ဟဲကိုကြီးမတော်ပါဘူးကိုကြီးရဲ့ဘယ်နဲ့မတော်ရမှာလဲကွယ်အကိုကြီးကအမွှေးမိမပီတာတာယင်ကြီးတိမ်မွေးတာတွေကိုကြည့်ပြီးချစ်နေမိပြီဒါကြောင့်တစ်ချက်ကုန်တစ်ချက်ပြတ်ဆိုသလိုမယင်ကြီးအဖြစ်ကိုလည်းသိရအောင်လာရင်ကတခါတည်းဖွင့်ပြောပြီးခွင့်တောင်းလိုက်တာလေဟင်းကြည်စံအမွှေးကိုတော့ဘာမှဖွင့်မပြောသေးဘဲနဲ့မမက်ကြီးစီအားခွင့်တောင်းနေအကိုကြီးတိတ်ဆိုးတာပဲမဆိုးပါဘူးကွယ်မယင်ကြီးကတေချာပြောသွားတယ်ကွယ်မတ်တင်မွေးကမိမကောင်လေးဘိုင်းကောင်ကြောက်ဖြစ်လေတဲ့မတ်တင်မွေးနဲ့ဆိုအကိုကြီးကိုစိတ်ချတယ်တဲ့အိုးရှက်စရာကြီးဒါရှက်စရာမဟုတ်ပါဘူးကွယ်။ဦးကိုကြီးဖဲပါ။တိတိပင်ကြီးအောင်မှာဒါမျိုးမနေရဲပါဘူး။တရေတစီတွေရှိတယ်ဆိုကြောက်တယ်။ပြန်ညရအောင်မှာ။ကဲပြန်မယ်ဆိုရင်လဲစပိန်မော်ကိုတက်။အဲ့ဒီညကညမိုးချုံမှာနှစ်ယောက်တူစပိန်စီရင်ပြန်လာကြတဲ့ကိုငိမ့်မောင်နဲ့ဗတ်တင်မွေကိုတလန်းလုံးကအံ့ဩစွာမြင်တွေ့လိုက်ကြရပါတော့တယ်။နောက်တနေ့မှာကိုငိမ့်မောင်ကရက်ကွက်လူကြီးတွေနဲ့ရက်မိရက်ဖာတွေကိုအင်ကိုဖိတ်ကြပြီးသူနဲ့မတ်တင်မွေးအိမ်တောင်ပြုတော့မယ်အကြောင်းဖွင့်ပြောလိုက်ပါတယ်။တစ်ဆက်သေးပဲလက်ဖက်ရည်ဆိုင်ကမုံနဲ့လက်ဖက်ရည်ပါပြီးမင်္ဂလာပွဲလေးကိုအချင်းယုံလုပ်လိုက်ပါတယ်။မတ်တင်မွေးဘက်ကအမေတယောက်ပဲရှိပါတယ်။အမေကြီးကလည်းအသက်ကြီးပြီးဘာမဆိုသမီးတော်မို့ဘာမှမကန့်ကွက်ပဲခွင့်ပြုရှာတဲ့အတွက်မင်္ဂလာပွဲကမြင်းမြန်ဆန်ဆန်နဲ့အလွယ်တကူပြီးမြောက်သွားပါတော့လေမနေ့ဖန်ပဲအိမ်ပြောင်းလာဖို့ပြင်ဆင်နေတဲ့ဆန်ဆန်စင်ဟာအဲ့ဒီတရင်ကိုကြပြီးမယုံတဝဲယုံတဝဲနဲ့အိမ်ကိုအပြေးရောက်ချလာပါတော့လေသမီးဆန်ဆန်စင်ဟောဒီမှာသမီးရဲ့အန်တီမွေးရဖေဖေကိုပြုစုဖို့အိမ်ကိုလာပြီးနေတော့မှာကွယ်သမီးတို့လင်မယားပြောင်းလာကြမလို့တော့ဘူးသမီးရောက်ခမရီအိမ်မှာပဲနေမြဲအတိုင်းဆက်နေပြီတော့ဆန်းဆန်းစင်ကငိုးချိုက်ရင်အိမ်ထဲကပြေးထွက်သွားပါတော့လေကိုငိမ့်မောင်နဲ့မတ်တင်မွေးမင်္ဂလာဆောင်ပြီးငားရဲ့အကြာမှာမယင်ကြီးကွယ်လွန်လာတလပြေးပါတယ်ထုံးစံအတိုင်းတလပြေးစွန်းတုပ်ပွဲကိုအိမ်မှာလုပ်ခဲ့ပါတယ်လူရှိသူရှိမှာမတ်တင်မွေးကိုမယင်ကြီးနှစ်ခါဝင်ပူးခဲ့ပြီးပြီးမို့လလေနေမှာဝင်ပူးနေဦးမလားလို့အားလုံးကစောင့်ကြည့်နေကြပါတယ်စွန်းတုပ်ပွဲပြီးလို့ဖုန်ကြီးတွေပြန်ကျသွားတဲ့အထိဘာမှမထူးကြပါဘူးဝင်မပူးခဲ့ပါဘူးဒီတော့လဲရွှေတင်ကန်းကပ်ပြီးလိုက်တဲ့ကုသိုလ်ကြောင့်မယင်ကြီးကျွတ်လွတ်သွားတာအမှန်တကယ်ပဲလို့ယုံကြည်လိုက်ရပါတော့တယ်စွန်းတုပ်ပွဲပြီးမှပစ္စည်းများတင်းကျဆဲကြရင်းကမတ်တင်မွေးရမယင်ကြီးနဲ့ပတ်သက်တဲ့ပစ္စည်းအားလုံးကိုရှင်းလင်းပြလိုက်ပါတော့တယ်ဧကန်းကကိုငိမ့်မောင်ဓာတ်ပုံနဲ့ရှင်းချိတ်ထားတဲ့မယင်ကြီးဓာတ်ပုံကြီးကိုဖြုတ်လိုက်ပါတယ်ဆန်းစင်ညီအမေတပ်ပုံယူသွားတော့နော်ညီအမေကိုအလွမ်းပြေညီအိမ်မှာချိတ်လို့ရတာပေါ့မှန်ပေါင်းတဲ့တပ်ပုံကြီးကိုဆန်းဆန်းစင်လက်ထဲထည့်ရင်းပြောလိုက်ပါတယ်ညီအမေရဲ့တခြားပစ္စည်းတွေလည်းချိတ်တဲ့လောက်အကုန်သာယူသွားပြီတော့ကျမဘာမှမလိုချင်ဘူးအမေတပ်ပုံရရင်ကျမအတွက်လုံလောက်ပြီးနောင်လဲဒီအိမ်ကိုဘယ်တော့မှမလာဘူးဆန်းဆန်းစင်ကခြေကိုစောက်နေရင်အမေတပ်ပုံကိုပိုက်ခါအိမ်ထဲကထွက်သွားပါတော့တယ်မတ်တင်မွေးရမယင်ကြီးပစ္စည်းအားလုံးကိုအနားရှိလူတွေကိုပေးပြလိုက်ပါတယ်အလူမာလာကူနေတဲ့အထက်ကမရှိစင်းရဲသူတွေကိုမယင်ကြီးအဝတ်အစားတွေဝေးပေးပြလိုက်ပါတယ်အတွင်းကံဘော်လီနဲ့ရေလဲထမိန်မှမကြံဝေးပေးလိုက်ခြင်းဖြစ်ပါတယ်ကြောက်ပြင်းနဲ့သွေးလက်ဆာတနခါတုံးတွေကိုပါယူခြင်းနဲ့သူယူကြဆိုပြီးစွန့်ကျဲလိုက်ပါတယ်ညနေဆောင်လို့လူတွေအားလုံးပြန်သွားကြတော့အိမ်မှာမယင်ကြီးနဲ့ပတ်သက်တဲ့ပစ္စည်းဆိုလို့တခုမှမကြံတော့ပါဘူးအမွေ
မယင်ကြီးပစ္စည်းတွေကိုဘာဖြစ်လို့တခုမှကြံပေးပြလိုက်ရတာလဲကွယ်အိုးအကိုကြီးဟာနှမျောလို့လားနှမျောလို့မဟုတ်ပါဘူးအမွေးလို့ပုံဝန်အံ့ဩလို့ပါတေတုပစ္စည်းတွေမို့စိတ်မတန့်လို့ပါကိုရဲ့ပြီးတော့မမတ်ကြီးကအမွေးကိုတဝင်းတိုစိတ်နဲ့ခြောက်မှာလှမ်းမှာဆိုလို့ပါကြံကြံပန်ပန်အမွေးရဲ့မယင်ကြီးကကြွတ်သွားပြီပဲပြီးတော့မယင်ကြီးကိုယ်တိုင်အမွေးနဲ့အကိုကြီးကိုသဘောတူပါတယ်လို့ပြောခဲ့တာပဲဟင်းဟုတ်လားဟုတ်တယ်လေအမွေးနဲ့ဆိုစိတ်ချတယ်အမွေးကမိမပီးတာတဲ့မိန်းကလေးလို့အမွေးရဲ့ဟော်ဒီပါဇက်ကလေးနဲ့ပြောခဲ့တာလေမမှတ်မိတော့ဘူးလားအိုးပူးနေတဲ့အချိန်မှာမမှတ်ကြည်ဘာတွေပြောသွားရဲဆိုတာအမွေးမှမသိပဲဟာကိုဆောင်းလူလင်ရဲ့ကလောင်အမီခွဲနွေတမန်ကလောင်အမီနဲ့ရေးသားခဲ့တဲ့အပူးနဲ့အခွာဝိတုကိုအတန်တွဲဝိတုအဖြစ်တင်ဆက်ခဲ့ခြင်းဖြစ်ပါတယ်။နားစင်ခံစားပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်စောင်းလူလင်ပါ